မျိုးတို့မင်္ဂလာပါဘူရီပရိုချန်နယ်ကနေညထွေးစာကြိုဆိုလိုက်ပါတယ်ဒီတစ်ပတ်ကျွန်တော် live မလွှင့်နိုင်လို့ဗီဒီယိုဖိုင်လေးတင်ပေးလိုက်တယ်နော်မူလေးတစ်ခုကိုမျိုးတွေကိုမူလေးတစ်ခုပေးခြင်းလို့ပါနော်အရင်ဘက်ကကျွန်တော်တို့ဒိုင်စားကုန်လေးတွေဖန်တီးသွားတဲ့အခါကျတော့ကျွန်တော်ရဲ့မူလေးကတကွမှမထွက်လိုက်ပါဘူးနော်မျိုးတွေကိုဖရီးတင်ပေးတဲ့ခဏမထွက်တော့ကျွန်တော်စိတ်မကောင်းဖြစ်မိတာပေါ့ဗျာကျွန်တော်ရဲ့မိသားစုဖွဲ့ဝင်တွေကတော့ဝေကနရောပတ်တီရောအခွေရောအကုန်ပေါက်ကြတာပေါ့တော့ကျွန်တော်ဒီနေ့2ရက်3လကနေပြီးတော့6ရက်3လအတွင်းတပတ်တာအတွင်းမှာကျွန်တော်တို့16ပတ်တီး16ပိုင်းနဲ့ကျွန်တော်တို့ဘယ်ကနန်းနဲ့ကတ်မလဲဆိုတာလေးကိုကျွန်တော်မူလေးတစ်ခုနဲ့ပြပေးပါမယ်နော်အဲ့ဒီမူလေးကတော့ကျွန်တော်တို့ဒီမှာဗုဒ္ဓဟူးမနေ့မှာ38လို့ထွက်တဲ့မူလေးပါဗုဒ္ဓဟူးမနေ့ဒါ10နှစ်ကျော်2014ခု2012ခုနှစ်ကနေပြီးတော့ကျွန်တော်တို့2026ကာလအတွင်းမှာထွက်ခဲ့တဲ့10နှစ်ကျော်ကာလအတွင်းထွက်ခဲ့တဲ့ဗုဒ္ဓဟူးနေ့မနေ့38မူလေးပါနော်မျိုးတို့ screenshot နဲ့တခြားရိုက်ပြီးတော့မှတ်သားထားကြပါဒါကျွန်တော်ဒီမူလေးတွေကကျွန်တော်ရဲ့လက်ကင်မူလေးတွေပါနော်အဲ့တော့ကျွန်တော်တို့စောစောကကျွန်တော်ပြောတဲ့16ပိုင်းကို16ပတ်တီးကိုဘယ်ကနန်းနေနဲ့ကတ်မလဲဆိုတာကိုကျွန်တော်ကြည့်မယ်နော်အဲ့တော့ကျွန်တော်တို့ဒီမှာ16ပတ်တီးကိုကျွန်တော်တို့16ပတ်တီးကို16ပတ်တီးကိုဘယ်ကနန်းနေနဲ့ကတ်မလဲဆိုတာကျွန်တော်ကြည့်မယ်နော်အခုဒီမှာဝိုင်းပြထားတဲ့နော်ဝိုင်းပြထားတဲ့ဒီမှာ3ညပရိတ်နော်3ညပရိတ်ကပရိတ်တစ်လုံးပဲယူရမယ်နော်နောက်တစ်ခါကျွန်တော်တို့ဒီမှာ9ပရိတ်နော်လူတက်က9ပရိတ်မှာကျွန်တော်တို့9ပရိတ်မှာဒီ9ရယ်သူ့ရဲ့ပါဝါ9လေးနော်ဒီနှစ်ကသူ့ရဲ့ပါဝါနဲ့နော်3ည9လေးနှစ်ခွန်ကနန်း9လုံးနဲ့ကတ်မှာဖြစ်ပါတယ်16ကိုကနန်း9လုံးနဲ့ကတ်မှာဖြစ်ပါတယ်နော်အဲဒီတော့ကျွန်တော်တို့16ကိုအဲဒီ3ည9လေးနှစ်ခွန်ဆိုတဲ့ကနန်း4လုံးနဲ့ကတ်ကြည့်မယ်ဗျာနော်16ကို3ည9လေးနှစ်ခွန်နဲ့ကတ်မယ်16ကို3ည9လေးနှစ်ခွန်ဟောတစ်ကို4ကတ်သွားပါပြီဒီမှာတစ်ခွက်နော်နောက်တော့က6ကို4ကတ်သွားပါပြီဒီမှာ2ခွက်နော်3ည9လေးနှစ်ခွန်ဆိုတော့ဒီမှာ6ကို2ကတ်သွားပါပြီနော်6ကို2ကတ်သွားပါပြီဆိုတော့3ည9လေးနှစ်ခွန်ကနန်း9လုံးနဲ့ကတ်10ခွက်စိုက်နော်10ခွက်စိုက်ကအခုကြပုံကြနီးလေးကိုမျိုးတွေတခြားကြည့်ဒီမှာ3ခွက်ကျသွားတယ်နော်ဒီမှာဒီတစ်ပတ်မှာနောက်တစ်ခါကျွန်တော်တို့ဒီမှာဒီဝိုင်းထားတာကတစ်လုံးနဲ့ယူမယ်ပရိတ်တစ်ခုတည်းယူမယ်နော်8394လေး16ကို9839လေးကတ်မယ်16ကို9839လေးကတ်မယ်ဆိုတော့ဒီမှာကျွန်တော်တို့86တကွာထွက်ပါပြီနောက်ဒီမှာ16ကို9839လေးကတ်မယ်ဆိုတော့တစ်ကတစ်ခါ9ကတ်သွားပါပြီနော်
ဒီမှာ6ကတခါကိုကတ်သွားပါပြီနော်ဒီမှာ3ခွက်ထွက်တာပါပဲဒီတစ်ပတ်မှာလည်းနော်နောက်တစ်ခါကျွန်တော်တို့ဒီမှာ6ကိုဒီမှာ3ရှက်က1ပြိမလို့1တစ်ခုတည်းယူမယ်1ဒီမှာ6တစ်နော်အဲ့တော့ဒီမှာက1နှလုံးတူနေတဲ့ခါကျတော့6တစ်2ခွန်4လုံးနဲ့ကပ်မှာပါ6တစ်2ခွန်4လုံးနဲ့ကပ်မယ်1 6ကို6တစ်2ခွန်4လုံးနဲ့ကပ်တော့ဒီမှာဖောင်းရက်ကလည်းအင်္ဂါဖောင်းရက်တည်းရှိထားတယ်ဆိုတော့ဒီမှာ6တစ်တစ်ခွက်တည်းထွက်ပါတယ်နော်တခါကျွန်တော်တို့ဒီမှာနောက်တစ်ခါမှာဒီမှာကျွန်တော်တို့3ဆိုတော့6တစ်လုံးနဲ့ယူမယ်ဒီမှာ2ပြိက2ခွန်ယူမယ်9က9လေးယူမယ်နော်6 2ခွန်9လေးကတ်မယ်ဒီ6ကို6 2ခွန်9လေးကတ်တော့ဒီမှာကျွန်တော်တို့6ကိုခွန်ကတ်သွားပါတယ်နော်6ကိုခွန်ကတ်သွားပါတယ်တခါ1ကိုကိုကတ်သွားပါတယ်နော်1ကိုကိုကတ်သွားပါတယ်6ကိုခွန်ကတ်တယ်1ကိုကိုကတ်တယ်2ခွက်ထွက်ပါတယ်နော်ဒီမှာ2ခွက်ထွက်ပါတယ်ကားနောက်တစ်ဆိုင်ကဒီမှာကျွန်တော်တို့နည်းနည်းဆိုတော့4တစ်လုံးနဲ့ယူမယ်ဒီမှာ9ပြိက9 3ညပါဝါနဲ့ယူမယ်1ကလည်းပါဝါနဲ့1 6ဆိုပြီးယူမယ်အဲ့တော့4 9 3ည1 6ကတ်မယ်4 9 3ည1 6ကတ်မယ်ဆိုတော့ဒီမှာကျွန်တော်တို့1 6ဆိုတဲ့ခဏတစ်ခွက်ထွက်ပါလေနော်4 5 3ည1 6ကတ်ပါတယ်ဆိုတော့တစ်ခွက်ထွက်ပါတယ်နော်ပေါ်တော်နေ့ထွက်ဂျာတာပလီနေ့ထွက်သွားပါတယ်နော်ဂျာတာပလီတော့မကြော်ဘူးတင်တာပါနောက်တစ်ခါကကျွန်တော်တို့ဒီမှာနေ့တစ်လုံးနဲ့ယူမယ်နောက်ဒီမှာ83 6တစ်နေ့83 6တစ်ကတ်မယ်1 6ကိုဒီမှာ3ကတ်မယ်1ကို3ကတ်မယ်နော်နေ့83 6တစ်ဒီမှာ2ကတ်မယ်6ကိုနော်ဒီမှာ6တက်ကတ်မယ်နေ့83 6တစ်ကတ်တယ်ဆို3ခွက်ထွက်ပါတယ်နော်တခါဒီမှာနောက်တစ်ခါမှလည်းကျွန်တော်တို့နေ့တစ်လုံးယူမယ်16နေ့16 9လေးနေ့16 9လေးကတ်မယ်ဆိုတော့ဒီမှာကျွန်တော်တို့6ကိုဆိုတဲ့တစ်ခွက်ထွက်ပါတယ်ဟိုတော့ဦးလေးမှာနော်တောက်ကြာလေးမှာ6တက်ဆိုပြီးတော့ထွက်ပါတယ်နော်နှစ်ခွက်ထွက်ထားပါတယ်အဲ့တော့ကျွန်တော်တို့အခုပတ်မှာလဲကျွန်တော်တို့ဘာကဏ္ဍနေကြရမလဲခွန်6တက်83ဆိုတဲ့ကဏ္ဍ၅လုံးကပ်ပါမယ်တစ်6ကိုနော်အဲ့တော့ကျွန်တော်ကဏ္ဍလေးရေးပေးမယ်နော်2ရက်ကနေ6ရက်အတွင်းနော်ခွန်ရ6တက်ရခွန်ရ6တက်ရ83ရကဏ္ဍ၅လုံးကပ်မယ်အဲ့ဒါကိုကျွန်တော်တို့16နဲ့ကပ်မယ်16ကဘိုင်းပေါ့ဗျာနော်အဲ့ကြတော့ဒီကိုခွန်ကတော့ဒီခွန်ဒီ6ဒီ8ဒီတော့6ကို5လုံးကတော့6ခွန်6 6 6ဒီ6 8 6လုံးနော်ဒီမှာတူနေတဲ့ကဏ္ဍ2ခွက်ရှိပါတယ်အပူ2ခွက်ပါပါတယ်နော်
အဲကြတော့ကနန်းပေါက်ကလိတ်တော့မများပါဘူးနော်ဒီမှာလူ10ခွက်ရှိရမယ်ဟာ9ခွက်ပဲကြံမယ်အဘူး2ခွက်ဆိုတော့9ခွက်ထိုးရမှာပဲအဘူးက2ခွက်နဲ့နော်အဲကြတော့ဒီတစ်ပတ်တာအတွင်းမှာနော်မျိုးတွေမင်္ဂလာရှိစွာနဲ့အောင်မြင်စွာဖြတ်သန်းနိုင်ကြပါစေစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ပူရီပရိုကနေပြီးတော့မေတ္တာပို့အပ်ပါတယ်ခင်ဗျာအားလုံးနှုတ်ဆက်ပါတယ်ဒီတစ်ပတ်တာ